ဒါတို့လာရှုမျိုးကြီးကတော့မိုးလေးအေးအေးနဲ့ပေါ့နော်ဒီမှာစုဆိုင်ကြီးလည်းဖွင့်နေဒီမှာကောက်သွားတယ်ပါအဲစုမပြေးတဲ့လူတွေအများကြီးရှိသေးတယ်ဟိုးမတောင်တန်းကြီးတောင်တန်းကြီးစိတ်ဓာတုကတောင်တန်းကြီးပေါ့ဟိုးဘက်ကတော့30တိတ်ဆိတ်နေပြီမဲ့လေတချို့တွေလည်းရှိကြပါသေးတယ်လို့လာရှုမျိုးအချိန်ကြီးကတော့ဘောနောဒီတရက်17ရက်နေ့ပေါ့မနေ့ညစဲနေညာတော့တော်တော်ချင်းနေဆိုပါတယ်တော်တော်လေးလက်ကြောက်ရကြောက်တယ်တန်နေစဉ်းနေရစတေးနေမနေတော့ AC ဖြစ်နေပါတယ်တော်တော်စီတော့နော်ဒီနေ့ကိုပြောရမလို့တော့လာမစဲကြနဲ့ဟိုလက်တွေ့နေနေရဒီစစ်မြေပြင်မှာနေနေရလို့ပြောပြရကြလဲကွန်မန့်နေမှာလာလာစဲကြတော့ပြောပြရမှာကြောက်တယ်တော်တော်ဟာပြပြလောကတော့တည်ငြိမ်နေပါတယ်လို့စတေးနေရတော့နော်ခေါက်ဆွေးပိုင်တော့အမခေါက်ဆွေးဆန်ပြီးဖွင့်လို့စားခဲ့တယ်နောက်ရတော့မတည်ဘူးတော့ဒီနေ့တော့ဈေးတွေမှာလည်းဈေးတွေရှိပါတယ်လို့မလေးဟင်းနွေရဲ့တထောင်ဘိုးတဲ့ညာကြီးပါစားပါလေအခုအိမ်ပြန်ပြီးတော့ညာငြိမ်သက်နေတဲ့အချိန်ဒီကနေ့ပြန်ချက်စားတာပေါ့နော်တနေရာမှာလုံခြုံတဲ့နေရာလေးမှာရှာပြီးနေနေရတာပေါ့နော်မနေ့ကညနေပေါ့နော်10ရက်နေ့10ရက်နေ့ညနေပိုင်းကဆက်စုကြတာပေါ့နော်အုံတိုင်းဆိုမဆက်စုတာကောင်းတယ်အဲ့လက်သမားဆရာတို့တယောက်ထွက်ဆက်စုတာကြီးမှန်ပြီးခေါင်းပွင့်သွားတယ်ဆိုလားအုံနောက်ပွင့်သွားတယ်ဆိုလားပေါ့နော်အားကြောင့်လေးဟိုရက်ွက်လေးဘက်ကလို့တော့ကြားရပေါ့နော်ဟိုမဆက်စုကြပါနဲ့လို့နော်လာရှုမှာကြံရှိနေရတဲ့လူတွေလည်းနော်ကျမဆိုလို့ရှိရင်ပြောမဆက်စုကျမအုံနဲ့ကြိုင်းကျမဝတ်နေပြီလားပဲဒီလားကျမကြောက်တယ်ဒါပေမဲ့လေခုတော့ရိုးသွားပြီပဲဒီလားဒီလိုမျိုးတဲ့ဒီလိုမျိုးလေးတိတ်ဆိတ်ငြိမ်သက်နေရင်ကြားလေနေရကောင်းတယ်အရင်အုံနိုင်စဉ်းနေနေရလေအယူတယောက်လိုပဲပေါ့နော်ကြောက်တာပေါ့နော်ပြန်ဖို့မေးတယ်ကားတွေကလည်း24သိန်းနဲ့မန်လေးထိပေါ့နော်ပြန်တော့ပါဗျာအဲ့24သိန်းကိုကျွန်တော်တို့ကပြေးလိုက်ပြီဆိုရင်ကျွန်တော်တို့ကလက်ကြည့်ပြေးခဲ့ရမယ့်လူတွေမန်လေးရောက်တော့ကျွန်တော်တို့ဘာလုပ်စားကြမှာလဲနေစရာအိမ်တော့မန်လေးအိမ်မှာရောက်ရှိတာဟောရအချိန်မဲ့နဲ့ပြေးလာရမယ်လေနော်အဲ့ဒါကျွန်တော်ပြည်သူတွေဘွားလက်လွတ်ဆုံးရှုံးမှုကများတဲ့ဆော့ဆော့ရာအဲ့ဒါကျွန်တော်ဒီမြေမှာပဲအသေးခံတော့မယ်လို့ဆုံးဖြတ်ထားတာပေါ့နော်အေဂျင့်သွားတော့လည်းအေဂျင့်မှုယူမယ်ပေါ့နော်တချို့ပတ်သက်ရှိတဲ့လူတွေကတော့သူကိုယ်ပိုင်ကားရင်းနဲ့ပြေးကြပေါ့နော်တချို့လည်းဆွေမျိုးကြီးကြနေဆက်တွေကတယောက်တယောက်ဆွဲခေါ်သွားတယ်ကိုမှဘာဆွေမျိုးဘာမှလည်းမရှိတဲ့အတွက်ဒီလိုပဲနေရတာပေါ့အဲဂျီရောပါလေလိုက်ဦးမှာတက်လာလို့နော်တေးပြီးလို့ပဲအောင်ပြလိုက်ပေါ့မတေးရင်တော့တက်လာအောင်ပါပြီးရင်လေကျမတို့ဘေးထည့်ပေးကြတဲ့တငယ်ချင်းတွေအခုဘေးစစ်တာဘေးက9000ကျော်သွားပြီအဲကျေးဇူးတက်တင်ပါတယ်လို့ပြီး9000လောက်ရှိနေပါရင်ရပါပြီလို့နော်တက်မထည့်ပြပဲလို့အမှနွယ်ပြောပါမယ်လို့နော်နေဝယ်နေနေတယ်ဝယ်လက်တာဒီလားနွယ်လို့ချစ်ပေးကြထည့်ပေးကြတောင်းဖို့တောင်းဖို့ရေးစီပဲကျေးဇူးတင်တယ်ဒီလားတကယ်ဝယ်လို့များလို့လေနော်အာဘေးစလုံးဝယ်များတော့နောက်ရက်ကစားအစားတောက်ရိတ်ခါစပြက်မဲ့ဒုက္ခတော့ခံစားရတော့မှာပေါ့နော်ဒါပေမဲ့အတိတ်ထားပါတယ်လို့စံတဲ့အိတ်တော်ရှိသေးရေပေါ့နော်နောက်ဆုံးစံမျိုးကျူတော့မှာပေါ့အတလေးရောရသလောက်တော့ကိုကိုကတော့ဆွဲဆန့်ပြီးတော့နေဦးမှာပါလို့ဒီလိုကံမကောင်းလို့တည်သွားတော့လေကြီးသားသူလိုက်ပေါ့နော်ဘာမှမတက်နိုင်ဘူးလေနော်ဒီနိုင်ငံမှာလူလာဖြစ်ရတာကွာဒီလိုဒုက္ခရနေကြုံဖို့ဆိုတာလူတိုင်းကြုံနေကြတာဆိုတော့ကိုတော်တဲ့မှာမဟုတ်တာအတိတ်ထားပါတယ်အားလုံးချစ်တယ်အရှုံးမမိုးလေးမိုးလေးအေးအေးလေးနဲ့မိုးလေးအေးအေးလေးနဲ့ဟိုကလေးဈေးကြီးဖွင့်ပြီးတော့ဒီလားတချို့တွေလေတော်တော်လေးကိုဖွင့်နေဟိုဈေးကြီးကုန်သိန်းတန်းဒီလားအဲ့လိုနေရာတွေမှာဝက်ဥကြောင်းတို့ရဖက်ကြောင်းတို့အဲပြီးလို့ရှိရင်လာရှုံးပြည်သူတွေရဲချင်းမကောင်းတာဒီလားကုန်စည်လုံးလုံးဝတက်မြောင်းတော့ဒီလားအခုအိုက်စင်းကပြန်လာကဈေးကြီးကနေလေအာရဲချင်းမကောင်းတယ်ဒီလားလာရှုံးမပြည်သူတွေကလေကောင်းကင်ပေါင်း900ကိုဝယ်လို့ရရတယ်ဒီလားစစ်ဖြစ်နေရဲ့မြို့မှာလေလာရှုံးမပြည်သူတွေဆက်ရဲစီဘုရားဒီလားရဲလေကျမချင်တာကြပါစေကျမအမြဲတမ်းဆုတောင်းပါမစေဝဲခဲ့တာအကျော်ဆုံးလဲလေဒီလားတထောင်မိုးဆိုမိသားစုအကုန်စားလောက်တယ်လို့တကယ်စစ်ဖို့ကောင်းတယ်ဒါချိုးနိုင်ရင်ခေါက်လောက်ကိုင်းပါဆိုသိတယ်မလားအမစမတန်ဈေးကြီးရပေါ်တာဓာတ်ဆီရတော့ထားပါတော့ဒါဓာတ်ဆီရတော့ဓာတ်ဆီဆိုင်တွေကပိတ်ကုန်လို့ဒါအခုတို့စီမှာရှိတဲ့ပစ္စည်းတွေကိုတို့ကုန်စင်းလုံးတက်ပြီးတော့မရောက်မဲနဲ့ပုံမှန်စင်းနဲ့ရောက်ပေးရတယ်ကျေးဇူးပါလို့လာရှုဝပြည်သူတွေအကုန်လုံးကြံခဲ့တဲ့ပြည်သူတွေနော်လာရှုမှာကြံခဲ့တဲ့ပြည်သူချင်းချင်းကိုရိုင်းမင်းကူညီတော့ရတော့အရင်လေးစားဖို့ကောင်းတယ်လို့နော်တကယ်ပါတကယ်လည်းဝမ်းသာပါတယ်လို့လာရှုစီရီကဈေးတွေအကုန်လုံးလည်းတကယ်ဒီနေရာနေစိတ်ကူးပါတယ်လို့တကယ်ကျေးဇူးလည်းတင်ပြီးပါတယ်လို့ရက်ွက်ငါစေးလာရှုစေးအခုအိုက်ဘက်တွေရောက်ခဲ့တယ်ပေါ့နော်တူစိတ်သာဒုက္ခစေးရက်ွက်ပပတ်စီမနောအကုန်လုံးပုံစံလုံးလုံးဝတက်မြောင်အဲ့ဈေးတွေအကုန်လုံးကတော့ဖွင့်ကြရပါတော့အာဘယ်စနာမှာပဲဖြစ်ဖြစ်ပါတက်မြောင်ကျော်ရီအချိုးရီဒါပဲခောက်ဆွဲရီဆိုလဲသူတို့အရင်တော့ဝယ်ထားတဲ့ဈေးတိုင်းပစ္စည်းတွေရှိတော့လေအမီသွေးတွေပါရရှိတော့အဲ့တိုင်ရောင်းပါတယ်လို့
တော့စေတော့အုံစင်းလုံးတက်မြောင်နေဘူးဘယ်နည်းဘာမှမရှိတော့တဲ့အချိန်ပေါ့နော်အဝင်ကမရှိတော့ဘူးညိုထဲမှာရှိတဲ့အရာလေးတွေကိုပဲတို့ရအောင်နေရပေါ့အာဝင်မလာတော့ငက်တဲ့နေကြရင်တော့လည်းဘယ်လိုလာမှမသိဘူးခုတော့နည်းနည်းလေးဝယ်ထားလိုက်အောင်မယ်ဒိခါလေးနည်းနည်းဆုလိုက်အောင်မယ်ဘိုင်ဘိုင်အေးကျမသေးလို့အမြဲကျိုးမျိုးပစုံခွာပြီးထွက်ပြေးသွားနေလေအရင်စိတ်မပူပါနဲ့လို့မျိုးအလိုမျိုးမျိုးပြက်တဲ့ထီတော့မဖြစ်သေးပါဘူးကိုအားတင်းထားရင်တော့ပိုင်တင်ပိုင်တင်သူတို့ရှင်းလို့အိမ်ကြီးတခိုးပဲဖောက်အောင်မှာကျန်လာတော့ပြက်စီးသွားတဲ့အိမ်ကြီးတော့တိတ်မရှိသေးပါဘူးလို့နော်အားလုံးပိုင်တင်ပိုင်တင်အားလုံးရှိကြရဲ့ဒီကျမတို့ရက်ွက်ထဲမှာတော်တော်များများရှိတယ်မပြောင်းမသွားကြသေးဘူးချိုးကြလဲအိမ်ဆောင်ထားခဲ့တာပေါ့ချိုးကြလဲသွားကြပေါ့ကျမတို့မှာအိမ်မှာစောင့်မယ်ဟာဘာမှမရှိကျမတို့မိသားစုကတော့အပွက်လိုက်ပဲဥမကွာအိမ်မကွာလောလောဆယ်အခြေအနေမကောင်းဘူးဆိုရင်စစ်ဘေးဆောင်ကိုပြေးလိုက်တာအခြေအနေကောင်းဆိုအိမ်ပြန်ပြီးချက်စားတယ်ဘယ်လိုဆက်တော့နည်းနည်းတော့စိတ်ကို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 ပြောအောင်နေနေပါရဲ့လို့အားလုံးလည်းလွှမ်းနေပါရဲ့တတိယနေပါရဲ့လို့စိတ်ပူပေးကြတဲ့တည်းလေကျေးဇူးပါလို့နော်ဘေးကင်းကင်းနဲ့ရှိနေသေးပါခုချိန်ဒီတော့နော်အဲတော်တော်လေးပေးတောက်တော့များတယ်ပြည်သူတွေကပေါ့နော်အစိုးရတနာဖို့ကောင်းပါတယ်မနေ့ကလည်းဘူတာဘက်မှာအဲ3ယောက်ဆုံးတယ်လို့ကြားရတယ်ဗောနော်3ယောက်ကတန်ရာရရတယ်လို့ကြားတယ်အားလုံးဖိုက်တင်ပါလို့မသိရင်ပြန်တွေ့မယ်နော်